လူယုံဝန်ထမ်းတအူးပါဝင်ခဲ့တဲ့ဟိုပန်မျိုးကစတိုးဆိုင်လူသက်ဓမြတိုင်မှုရှမ်းပြည်နယ်ဟိုပန်ခရိုင်ဟိုပန်မျိုးကကလေးတည်ဆုံခဲ့ရတဲ့အထိဖြစ်ပွားခဲ့တဲ့စတိုးဆိုင်ဒီဇိုင်ရဲ့လူသက်ဓမြတိုင်ခံရမှုဖြစ်စဉ်မှာအဲ့ဒီဆိုင်ရဲ့လူယုံဝန်ထမ်းတအူးပါဝင်ခဲ့တယ်လို့မိသားစုနဲ့နှိစက်တဲ့အတိုင်းဝိုင်းကနေပြီးတော့သိရှိရပါတယ်ပြီးခဲ့တဲ့ဩဂတ်စ်လ3ရက်နေ့ညသကောင်ရံအချိန်မှာဓမြတိုက်ခံခဲ့ရတာဖြစ်ပြီးတော့မိသားစုဝင်လေဦးစလုံးအပြင်းထန်ဒဏ်ရာရရှိခဲ့ပြီးရှစ်နှစ်အရွယ်မိန်းကလေးငယ်မှာတည်ဆုံသွားခဲ့တာဖြစ်ပါတယ်ကိုရီတောင်မှမဆိုရမပြောရနဲ့ငါသမီးလေးကမှဒီလိုအဖြစ်ဆိုးကြီးကြုံရတယ်ငါငွေတွေအကုန်ယူသွားပါလူတွေကိုအသေးလို့ရသလားတေးပေါ်အိတ်တေးနာစားတဲ့အကောင်နေ့လိုအကောင်ကိုမိသားစုလိုဆက်ဆံမိခဲ့တာငါတို့မိသားစုကမေတ္တာထားမိခဲ့မိတာနင်မှတ်ထားလိုက်ပါမေတ္တာဆိုရင်နှုတ်မရဘူးငါကလေးတွေယူသားလို့လူယုံမိတာခံရရတယ်ဆိုပြီးတော့မိခင်ဖြစ်သူကလူမှုကွန်ရက်ကနေသတိပေးပြောဆိုထားပါတယ်ဓမြတိုက်သူတွေကိုတော့ဖမ်းဆီးရမိထားရလို့သိရှိရပြီးတော့ခုပန်မြို့ဟာဝပီသွေးစည်းညညရေးတက်မတော် UWSA ထိချုပ်ထားတဲ့နေမည်ဖြစ်ပါတယ်